အော်တိုဘားလ20ရက်နေ့မွန်တဲ17နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။စစ်ကောင်စီရဲ့ရွေးကောက်ပွဲကိုဝင်ပြိုင်မပြိုင်ဆုံးဖြတ်ထားခြင်းမရှိသေးဘူးလို့ပြည်သူပါတီဥက္ကဋ္ဌဦးကုကိုကြီးကပြောဆိုလိုက်တာပါ။အင်းစိန်ထောင်ရှိပောက်ကွဲမှုတွေကြောင့်လူသေဆုံးမှုဖြစ်စဉ်အပေါ်မှာအန်ယူဂျီလူခွင့်ရေးဆိုင်ရာဝန်ကြီးကကန့်ကွက်ခဲ့တာပါ။အင်းစိန်အချင်းထောင်ဘုံခွဲတိုက်ခိုက်မှုကိုတော်လိုင်းအင်အားစုအတွင်းဖြစ်ပါကထောက်ပံ့မှုတွေကိုဖြတ်တောက်သွားမယ်လို့ကြေညာလိုက်ပါတယ်အင်းစင်ထောင်ပောက်ကွဲမှုဖြစ်စဉ်မှာတင်ငန်းကျုစပို့စ်မှအယ်ဒီတာမတ်ထထအောင်နဲ့သတင်းထောက်ကိုဝေလင်းမိသားစုလည်းထိခိုက်ဒဏ်ရာရရှိသွားခဲ့တာပါစတဲ့သတင်းအကြောင်းအရာတွေကိုကျွန်တော်သတင်းထောက်ထွန်းလုံးဝင်းကတင်ဆက်ပေးပါမယ်ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့အချမ်းဘတ်စစ်ကောင်တီကလာမဲ့2023ခုနှစ်မှာပြုလုပ်မယ်လို့ဆိုထားတဲ့ရွေးကောက်ပွဲကိုဝင်းရောက်ရှင်ပြိုင်မပြိုင်နဲ့ပတ်သက်ပြီးတော့တရားဝင်ဆုံးဖြတ်ထားခြင်းမျိုးမရှိသေးဘူးလို့ပြည်သူပါတီဥက္ကဋ္ဌဦးကုကိုကြီးကပြောဆိုခဲ့တာပါ UIC ကိုတိုင်ကအခုချိန်ထိရွေးကောက်ပွဲပဲအချိန်မှကျင်းပမယ်ဘလို့ကျင်းပမယ်ဆိုတဲ့ဟာတွေကိုဘာမှမထုတ်ပြန်သေးဘဲနဲ့ပါတီတစ်ခုကမုတ်စီကျော်ဘယ်မှာနေနေမှမသိဘူးနှကန်းနာနေလို့သူမျိုးလုပ်လို့မရပါဘူးလို့ဦးကုကိုကြီးကပြောဆိုခဲ့တာပါပြည်သူပါတီကအော်တိုဘားလ15ရက်နေ့ကလည်းနေပြီးတော့မှပါတီရုံးခန်းဖွင့်လှစ်ခဲ့ခြင်းမှာလည်းနိုင်ငံရေးပါတီတစ်ခုအနေနဲ့ပါတီကိုရပါတီရုံးခန်းစသည်တို့ကိုအမြဲတမ်းချိတ်ဆက်နေရန်လုံယုံလုံစင်ဖြစ်ပြီးတော့ရွေးကောက်ပွဲနဲ့မသက်ဆိုင်ဘူးလို့၎င်းကထက်လောင်းပြောဆိုခဲ့ခြင်းမှာ2020ပြည့်နှစ်အထွေထွေရွေးကောက်ပွဲရလဒ်ကိုလက်မခံမဲနဲ့အနိုင်ရပါတီခေါင်းဆောင်တွေကိုဖမ်းဆီးပြီးတော့အာဏာသိမ်းခဲ့တဲ့စစ်ကောင်စီရဲ့ခေါင်းဆောင်အကြမ်းဖက်မင်းအောင်လှိုင်ကလာမဲ့2023ဩဂတ်စ်လအတွင်းမှာရွေးကောက်ပွဲကျင်းပပေးမှာဖြစ်တယ်လို့လည်းပြောဆိုထားခဲ့တာပါတစ်ဖက်မှာလည်းပြီးခဲ့တဲ့စက်တင်ဘာလအတွင်းကစစ်ခေါင်းဆောင်ကရုရှားနိုင်ငံ RIA သတင်းဌာနနဲ့တွေ့ဆုံရမှာလဲရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုအချိန်မှာပြောဖို့စောပါသေးတယ်။နောက်ထပ်အချိန်လေးလ၅လလောက်ကြမ်းပါသေးတယ်။ဒီအပေါ်မှာအချိန်နဲ့ကြည့်ပြီးတော့မှဆုံးဖြတ်မှာဖြစ်ပါတယ်လို့ထည့်သွင်းဖြေဆိုခဲ့ခြင်းပါ။2008ဖွဲ့စည်းပုတ်အခြေခံဥပဒေအရလာမယ့်ဖေဖော်ဝါရီလ1ရက်နေ့မှာအရေးပေါ်ကာလသက်တမ်းပြည့်မှာဖြစ်ပြီးတော့နောက်ထပ်6လအတွင်းမှာရွေးကောက်ပွဲလုပ်ပေးမယ်ဖြစ်တဲ့အတွက်အဲ့ဒီပြောင်းလဲချက်ဘောင်တိုင်းဝင်အောင်စ조사လိုက်မှာမြင်တယ်လို့လည်းဥက္ကူကြီးကပြောဆိုခဲ့ပါတယ်။စစ်ကောင်စီကခန့်အပ်တဲ့လူကယ်ပြန်ဝင်ကြီးဒေါ်တသက်ခိုင်ဦးဆောင်နဲ့ပြည်သူ့ရှေ့ဆောင်ပါတီပြည်သုံးလုံးကရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ရဲတိုင်းနဲ့ပြည်နယ်တွေမှာရွေးချယ်ထားပြီးဖြစ်တယ်လို့လည်းကြေညာခဲ့တာပါ။ဒုတိယရွှေမတ်ဦးဆောင်နဲ့ပြည်တော်စုကောင်းကျိုးဆောင်ပါတီအနေနဲ့ပါတီနိုင်ငံရေးဆက်လက်လုပ်ကံရန်ဆန္ဒမရှိတော့တဲ့အတွက်ပါတီကိုဖျက်သိမ်းရန်ဆုံးဖြတ်ခဲ့တယ်လို့ပါတီဥက္ကဋ္ဌဒုတိယဦးရွှေမတ်ကအော်တိုဘလ12ရက်နေ့ကအတည်ပြုခဲ့ပါသေးတယ်။အဲဒါအပြင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့စစ်တပ်ကြောထောက်နောက်ခံပြည်တော်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဖြစ်တဲ့ဥခင်ကြီးကရွေးကောက်ပွဲအောင်နိုင်ရေးစီမံချက်အနေနဲ့ကြိုတင်ရေးဆွဲဆောင်ရွက်သွားရင်အော်တိုဘားလ9ရက်နေ့ကပါတီညီလာခံမှာမိကွန်းပြောဆိုရမှာထည့်သွင်းပြောဆိုခဲ့ခြင်းပါမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့လူပောင်သစ်ဒီမိုကရက်တစ်ပါတီတို့ကစစ်ကောင်တီကကျင်းပမဲ့ရွေးကောက်ပွဲကိုလုံးဝအတိမတ်ပြုမှာမဟုတ်ဘူးလို့လည်းကြေညာထားပါသေးတယ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လက်ရှိမှာစစ်ကောင်တီလက်အောက်ခံပြည်တော်စုရွေးကောက်ပွဲကော်မရှင်ကတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာမဲဆင်းစင်းတွေပြည်စုံမှန်ကန်ရေးနဲ့မဲရုံများလျှာထားတတ်မှတ်နိုင်ရေးကိုနှိမ့်နိုင်ဆောင်ရွက်လျက်ရှိနေတာပါနေပြည်တော်မှာလည်းရွေးကောက်ပွဲအတွက်ဆိုပြီးတော့ပြီးခဲ့တဲ့မေလအတွင်းကရက်ကွက်အချို့မှအင်တော်သူဆေးတွေကိုဖိတ်ခန်းခြင်းများရှိနေတယ်လို့လည်းဒေသခံတွေကပြောဆိုလာတာမျိုးရှိနေပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလက်ကစစ်ကောင်စီကိုနိုင်ငံရေးအရထွက်ပေါက်မရှိအောင်လှုပ်ထားရန်လိုအပ်နေပြီးတော့စစ်ကောင်စီကပြည်လုံးမဲ့2023ရွေးကောက်ပွဲကိုမပြတ်ပြတ်အောင်ဖြတ်မယ်ဆန့်ကျင်မယ်အတိမတ်မပြုတ်ဘူးဆိုတဲ့အစင်းနဲ့ကြော်လွန်စဉ်းစားထားမှာဖြစ်တယ်လို့လည်းပြောဆိုခဲ့ပါသေးတယ်ဆလပီတင်ဆက်ပေးခြင်းတဲ့တင်းကတော့ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်အင်းစိန်အချင်းထောင်မှာရှိတဲ့ထောင်ဝင်စာပို့တဲ့နေရာမှာဖြစ်ပွားခဲ့တဲ့ပောက်ကွဲမှုမှာအရသာပြည်သူတွေတေဆုံးမှုနဲ့ပတ်သက်ပြီးတော့ကန့်ကွက်ကြောင်းကိုအမျိုးသားညွှန်းဆိုရ NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနဝန်ကြီးဦးအောင်မျိုးမင်းကကန့်ကွက်ကြောင်းပြောဆိုခဲ့တာပါစစ်ကောင်စီလောက်ခအချင်းဦးစီးဌာနဝန်ထမ်းများအပါအဝင်လူရှင်းဦးတေဆုံးခဲ့တဲ့ဖြစ်စဉ်ပေါ်မှာကန့်ကွက်တယ်လို့ဝန်ကြီးဦးအောင်မျိုးမင်းကမျိုးစိမကိုဖြေချခဲ့ခြင်းပါဒီလိုမျိုးဖြစ်ပျက်တဲ့ကိစ္စမှာဘယ်အဖွဲ့ကပဲကျူးလွန်ကျူးလွန်ရဲသားတွေပေါ်မှာထိခိုက်နစ်နာမှုတွေတေဆုံးမှုတွေဖြစ်စေတဲ့အတွက်ဒီကိစ္စနဲ့ပတ်သက်ပြီးတော့စိတ်မကောင်းဖြစ်ပါတယ်အဲဒါအပြင်အခုလိုမျိုးလောက်ရတွေကိုကျွန်တော်တို့အနေနဲ့မထောက်ခံပါဘူးဆိုတာပြောကြားခြင်းပါတယ်ကျွန်တော်တို့အနေနဲ့မထောက်ခံမှုဆိုတာကိုပြောကြားခြင်းပါတယ်လို့ NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနဝန်ကြီးဦးအောင်မျိုးမင်းကပြောဆိုခဲ့တာပါ။အော်တိုဘားလ19ရက်နေ့နံနက်ပိုင်းကဖြစ်ပွားခဲ့တဲ့အင်းစိန်အချင်းတော်ထောင်ဝင်စာပို့တဲ့နေရာမှာပောက်ကွဲမှုမှာလူရှင်ဦးတေဆုံးခဲ့ပြီးတော့တေဆုံးခဲ့သူတွေမှာနိုင်ငံရေးအကျဉ်းသားများထံကိုထောင်ဝင်စာလာရောက်ပို့ဆောင်တဲ့မိသားစုဝင်တွေလည်းပါဝင်ခဲ့တာပါ။တေဆုံးခဲ့တဲ့နိုင်ငံရေးအကျဉ်းသားများမိသားစုဝင်တွေအတွက်ဗ
မာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကအဖွဲ့ချုပ်ဘဂတာဘိုးကောမဒီဝင်းတူဟောင်းလဲဖြစ်တဲ့ကိုဂျင်းခကိုလင်းထန်နိုင်ရဲ့မိခင်ဖြစ်သူလဲပါဝင်ခဲ့ပါသေးတယ်ဒီထဲမှာကျွန်တော်တို့ပြည်သူတွေကြားမှာဒီမိုကရေစီရေလှောင်ရှားသူတူရဲ့မိခင်ပါသွားတဲ့အတွက်ပို့ပြီးတော့ဝမ်းနဲ့ကြေကွဲရပါတယ်လို့ဝင်းကြီးဦးအောင်မျိုးမင်းကထပ်မံပြောဆိုခဲ့ခြင်းပါပေါက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့တော်လိုင်းအဖွဲ့တွေနဲ့အဖွဲ့စည်းတွေကကန့်ကွက်ရှုတ်ချကြောင်းထုတ်ပြန်ချက်အသီးသီးကိုလည်းနိုင်ငံပိုင်းအတွင်းမှာထုတ်ပြန်ကြေညာခဲ့ပါသေးတယ်။အင်းစင်အကျဉ်းအောင်လွင်ကိုရောက်ရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေကိုပုံမှုဖိနှိပ်ရင်စစ်ကောင်စီရဲ့နှိပြွာဖြစ်နိုင်တယ်လို့လည်းတန်တရားဖြစ်မိတယ်လို့ဦးအောင်မျိုးမင်းကသုံးသပ်ခဲ့တာပါ။ပောက်ကွဲမှုနဲ့ပတ်သက်ပြီးတော့ Special Task Agency of Burma STA ကအင်းစင်ထောင်အတွင်းမှာပောက်ကွဲမှုနှစ်ကြိမ်ပြုလုပ်ခဲ့ပြီးတော့ထောင်မှုကိုတည်တံပေးနိုင်ခဲ့တယ်လို့ထုတ်ပြန်ခဲ့ပါသေးတယ်။နောက်ထပ်အနေနဲ့တင်ဆက်ပေးခြင်းတဲ့တင်ကတော့ရန်ကုန်မြို့အင်းစိန်ဘိုးချင်းတော်တွင်မှာထောင်ဝင်းစာပို့တဲ့နေရာမှာရမန်နေနံပိုင်းကဘုံနှစ်ကျင်းပောက်ခွဲတိုက်ခိုက်မှုကတော်လိုင်းအင်အားစုတွေ့ဖြစ်ပါကထောက်ပံ့မှုတွေဖြတ်တောက်သွားမှာဖြစ်တယ်လို့စိုးကြကတ်ထောက်ပို့အဖွဲ့ကရမန်နေညနေပိုင်းအချိန်ကထုတ်ပြန်ခဲ့တာပါတိုက်ခိုက်မှုတွေကိုပြုလုပ်တဲ့အဖွဲ့အစည်းကတော်လိုင်းအင်အားစုဖြစ်ပါကမဟာမိတ်ထောက်ပို့အဖွဲ့များနီးတူပြည်သူတွေမှထည့်ဝင်ထားတဲ့ငွေကြေးတွေကို၎င်းတို့ထံကိုငွေကြေးစည်းစိမ်မှုတွေဖြတ်တောက်သွားမှာဖြစ်တယ်လို့အသိပေးထုတ်ပြန်ခဲ့တာပါအင်းစိန်ထောင်အတွင်းမှာမတရားအကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားများအပါအဝင်အကျဉ်းသားတွေအတွက်ထောင်ဝင်းစာပေးပို့ရန်လာရောက်တဲ့မိသားစုဝင်များဥပဒေထောက်ကူပြုပုံကူများအပါအဝင်အရက်သားများအမြဲလှုပ်ရှားတော်လာနေတဲ့နေရာဖြစ်တာကြောင့်အများပြည်သူတော်လာနေတဲ့နေရာတွေကိုစည်ရေးပြင့်မှတ်နေဖြစ်မတတ်မတ်တဲ့နေရာများပါဤသည့်အချိန်နေဖြစ်သည့်အချိန်ကာဖြစ်စေအများပြည်သူဆိုင်ရာနေရာတွေမှာတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ခြင်းကိုမိမိတို့အနေနဲ့ပြင်းထန်စွာရှုတ်ချကြောင်းနဲ့အဲ့ဒီတိုက်ခိုက်မှုတွေကိုဤသည့်အဖွဲ့အစည်းကလှုပ်ဆောင်ခဲ့သည့်ဖြစ်စေတော်ဝင်ယူတော်ဝင်ခံရမယ်လို့ထပ်မံအသိပေးထားခဲ့တာပါပောက်ကွဲမှုမှာနှွေဦးတော်လိုင်းကာလအတွင်းမှာမတရားဖမ်းဆီးခံထားရတဲ့နိုင်ငံအကျဉ်းသားနဲ့မိသားစုများအပါအဝင်အပြစ်မဲ့အရဲသားပြည်သူများထိခိုက်ဒဏ်ရာရရှိပုံမှာစိတ်မကောင်းဖြစ်ရတယ်လို့စိုးကြကတ်ထောက်ပို့အဖွဲ့ကသူ့ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြထားခဲ့တာပါစိုးကြကတ်ထောက်ပို့အဖွဲ့က2021ဒီဇင်ဘာလကစတင်ပြီးတော့အမျိုးသားညီညွတ်ရေးစိုးရိုက်ထောက်ပံ့ကူညီမှုများရှိတဲ့အထောက်ပံ့မှုရရှိမှုနည်းပါတဲ့ဒေသကာကွယ် Local Defense Force တွေကိုကူညီထောက်ပံ့နိုင်ရန်အတွက်ဖွဲ့စည်းထားတဲ့အဖွဲ့တစ်ခုလည်းဖြစ်ပါတယ်။နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်ကတော့ရန်ကုန်မြို့အင်းစိန်မြို့နယ်အင်းစိန်ဘိုဟုအချင်းတော်မှာရမန်နေနနပိုင်းချိန်ကပောက်ကွဲမှုတွေဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီကတနက်နေ့ပြစ်ခတ်မှုတွေကြောင့်သင်္ကန်းကျွန်း Post Editor မတ်ထထအောင်နဲ့တရင်တော့ကိုဝေလေးမိသားစုတို့ဒဏ်ရာရှိခဲ့တယ်လို့သူတို့နဲ့နှီးဆက်တဲ့အတိုင်းဝန်တွေထံကနေသိရတာပါ။အမားတို့အပေါ့ဝရောက်တဲ့အချိန်မှာဘုံစားပေါက်တာပါ။အမားတို့ကစင်းတော်မသွင်းရသေးပါဘူး။စင်းသွင်းမှုအသွားမှာဘုံကအတွင်းကောင်တန်းကနေပေါက်တာအမားတို့နဲ့ဆယ်ပေလောက်တော့ကွာပါတယ်အုတ်တလိုင်းလေးတွေချားနေလို့အမားတို့ကတော့ဘာမှမဖြစ်သွားပါဘူးဒါပေမဲ့အမားတို့အပြင်ကိုပြန်ပြေးထွက်တဲ့အချိန်မှာဘောင်းဘောင်းဘောင်းဆိုပြီးပြစ်တော့အမားကခလေးကိုအုပ်ထားပြီးဝင်းနေလိုက်တာပေါ့နော်ခါကပူကနေတော့ဖြစ်သွားပါတယ်အဲ့ဒီအချိန်မှာတော့မကြည့်နိုင်ဘူးပေါ့ကိုမိဘနဲ့ကိုခလေးကိုခေါ်ပြီးပြေးဖို့ပဲစဉ်းစားတာပေါ့ကားပေါ်ရောက်တော့ခါကိုလှမ်းကြည့်လိုက်တော့ခါမှာပေါက်ပြီးသွေးတွေထွက်နေတာခြေထောက်တွေရောလက်တွေပါသွေးတွေထွက်နေတာဖြစ်ပြချင်းက10မိနစ်လောက်ပဲကြာတာပါဘုံပေါက်တာရောတနက်ပြစ်တာရောပေါ့အဲ့ဒီအချိန်တွင်းကိုဖြစ်ပြသွားတာလို့မထထအောင်နဲ့နီးစတဲ့အတိုင်းဝန်ကပြောဆိုခဲ့တာပါအဲ့ဒီပောက်ကွဲမှုတွေကြောင့်မထထအောင်ရဲ့အမနဲ့အမေကိုဝင်းလေးရဲ့အဖေတို့ထိခိုက်ဒဏ်ရာတွေရရှိခဲ့ပြီးတော့အဲ့ဒီဒဏ်ရာတွေကဘုံပောက်ကွဲခြင်းကြောင့်မဟုတ်ပဲစစ်ကောင်စီတပ်မှရန်တပ်ပစ်ခတ်မှုတွေကြောင့်ရရှိခဲ့ခြင်းလို့ဆိုတာပါတင်ငန်းကျိုး Post Editor မထထအောင်နဲ့ကိုဝင်းလေးတို့ကို2021ခုနှစ်စက်တင်ဘာလ21ရက်နေ့ကစစ်ကောင်စီကပောက်ကွဲစေတဲ့သောပစ္စည်းများအဝတ်တွေပုံမှန်5ဖြစ်ဖမ်းဆီးခဲ့ခြင်းပါဟုတ်ကဲ့ပါအော်တိုဘားလာ20ရဲ့နေ့မွန်တယ်12နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မျိုးစီမှာဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးရန်နဲ့ကင်းရှင်းကြပါစေ